မကွေးတိုင်းစောမြို့နယ်တဲကအကြီးပန်းပလွန်ရွာဘုံကြီးကျောင်းကိုမနေ့မနေ့ပိုင်းကစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အနည်းဆုံး15ဦးသေဆုံးပြီးလူ30ဝန်းကျင်ထိခိုက်ဒဏ်ရာရခဲ့ပါတယ်။သေဆုံးသူတွေဟာမင်းတပ်ပခုတ်ကူဂါလန်ဘေးမှရှိတဲ့အကြီးပန်းပလွန်ရွာပတ်ဝန်းကျင်ကဒေသခံတွေဖြစ်ကြပါတယ်။အများစုဟာမီးလောင်ကျွမ်းပြီးသေဆုံးသွားတာကြောင့်သေဆုံးသူတွေဟာဘသူဘဝဖြစ်တယ်ဆိုတာကိုဒီကနေ့အထိ10ဦးပဲအတည်ပြုနိုင်ပါသေးတယ်။သူတို့တွေကတော့အသက်36နှစ်အရွယ်ဒေါ်ပြုံးပြုံးသည်အသက်40အရွယ်ဒေါ်မိုးမိုးအသက်55နှစ်အရွယ်ဦးလာမြင့်ဆွေအသက်42နှစ်အရွယ်ဦးတင်အောင်လွင်အသက်35နှစ်အရွယ်ဦးငပ်ဘွေအသက်42နှစ်အရွယ်ဒေါ်ချိုမာဝင်းအသက်53နှစ်အရွယ်ဒေါ်တိုးကြည်နဲ့အသက်35နှစ်အရွယ်ဒေါ်ခင်ချိုဝင်းတို့ဖြစ်ကြပါတယ်။အဲ့ဒီအထဲမှာဒေါ်ပြုံးပြုံးသည်ဟာ CDM ကျောင်းဆရာမတူဦးဖြစ်တယ်လို့ဒေါ်ခင်ချိုဝင်းဟာလည်းစီဒီအမ်ပညာရေးဝန်ထမ်းတဦးဖြစ်တယ်လို့ကနဦးသိရှိရပါတယ်။တည်ဆုံးသူအရေအတွက်ဟာဒီထက်များနိုင်တယ်လို့ဒဏ်ရာရသူလူ30ဝန်းကျင်ထဲမှာလည်း10ဦးလောက်ဟာဒဏ်ရာပြင်းထန်တယ်လို့စီဒီအမ်ဆရာဝန်တဦးလည်းဖြစ်ဆောမြွနယ်ရဲ့မြို့သားညီညွတ်ရေးအစိုးရလက်အောက်ခံပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်လည်းဖြစ်တဲ့ဒေါက်တာကြည်စိုးထွန်းကပြောပါရစေ။လောင်းတွေကတော့ဒီ15တော့အဓိကကျွန်တော်တို့အလောင်းကြည့်ထားပြီးဘော်ဒီလိုက်တွေ့တော့ကျွန်တော်တို့အဓိပ္ပာယ်ထားနိုင်တာပေါ့နော်။ဒီဘဝမှာမိနေတိုင်းလက်ရှိရေပေါ့နော်။ကျန်တာတွေကတော့ဒီမိရဲမှာကျွန်တော်တို့ကအတူတူပါပါတော့တဲ့ပစ္စည်းတွေဆိုအဲ့တိုင်းနဲ့ဒီ viewer တွေရှိတယ်။နောက်ပျောက်သွားတော့လုံးလုံးရှာမရတော့ဖေးုံလည်းမပါတော့ဘူးဆိုတော့ဒါဒီမိလုံးတွေထဲမှာပါသွားတယ်လို့ကျွန်တော်တို့ကသတ်မှတ်နေထားပေါ့။လေရင်ပုံးချတယ်နောက်မိလုံးပုံးချတယ်ဒီချောင်းချောင်းဆိုတော့ဒီမိလုံးပြီးတော့ခုနကပြောလို့ဒီချောင်းအပြူပြီးတော့မှဒီလူမျိုးပြီးရယ်ပြီးပြီးတော့ပြီးပြီးတဲ့အချိန်မှာမိလုံးပုံးချကြပြီးတော့မိလုံးနဲ့ဆက်မှာစကောင်စီဟာလူစုလူဝေးရှိတဲ့နေရာတွေကိုလေကြောင်းကနေဘုံကျဲလေးရှိတာကြောင့်အခုလိုလူအစုလိုက်ပြုံလိုက်တည်ဆုံးမှုတွေမကြခဏဖြစ်နေပါဗျ။စောမျိုးရဲ့မြောက်ဖက်မိုင်30ခန့်အကွာကအကြီးပန်းပလွန်ရွာဘုံကြီးကျောင်းကိုလေကြောင်းတိုက်ခိုက်ခံရတဲ့အခြေအနေနဲ့ပတ်သက်လို့စစ်ဘေးရှောင်တွေကိုကူညီနေတဲ့ဒေသခံတဦးပြောတာကပါကားဖာနေပါဖာလျာဟိုကြည့်လိုင်းအတွက်ဆိုပြီးမှသူစီဝိတ်ခေါ်လေကားပိုင်းလေးကားပိုင်းတော့သူလေးဒီကဘုန်းကျောင်းမှာစီဝိတ်ခေါ်တာအစီရိတ်ခေါ်တော့အမဦးကောင်းခုနှစ်ထည့်လောက်ရှိနေတယ်အဲ့လိုသွားကြတာသွားတဲ့ချိန်မှာသူကဒရုန်းနဲ့တော့ဆော့ဝဲနေရတယ်အရင်နေ့ညနေကလေးကဝဲနေတာဒရုန်းကမတိရမနေ့ကောတမနေ့ကလေးလုံးဝဲနေတာမနေ့ဆက်တနေ့တော့မှချက်ပိုက်ထားနေလာချလို့ရတယ်ဒီနေ့အသုံးချင်တော့လာချသွားတယ်မနေ့ကလေကြောင်းတိုက်ခိုက်မှုအပြီးမှာကုညီကယ်ဆယ်ရေးလှုပ်ဆောင်ခဲ့သူတဦးကလည်းသူမြင်ရတွေ့ရတဲ့အခြေအနေတွေကိုခုလိုပြောပြပါဗျာ။မနေ့ကကျွန်တော်ပြန်သွားတော့ဟုတ်ကဲ့။အဲဒီမှာဖြစ်တဲ့နောက်သွားကျွန်တော်တို့ကတောင်းကလုံးဝပြောချင်မိအောင်ပြာကြသွားတာပေါ့။အပြာကြသွားတော့ဆိုကျွန်တော်တို့ကဒီဝါယိုဒီသွတ်သွတ်ဆာယိုခဲကြီးတို့မှာအလောင်းကိုတုံနေတာဆိုကျွန်တော်တို့ကဒီမိအောင်မိသားတိတ်ပေါ်ဒီပဲပြရလိမ့်။အဲဆိုတော့ဖွဲ့ချလို့မရဘူးဒီတိုင်းပဲဒါမနေ့ကဖြစ်ဆိုတော့ကျွန်တော်တို့ဒါ73အပေါ်လောက်ပါလဲ။ကျွန်တော်တို့ဆွဲဆွဲထုတ်လာတယ်မနေ့ကကြည့်တော့14လောင်းရတယ်။တောင်းတောင်းကြီးကလုံးဝမရှိတော့တာ။ကျွန်တော်တို့တောင်းတောင်းကြီးကလုံးဝမရှိတော့ကျွန်တော်တို့မိလောင်တဲ့အတိုင်းမိတဲ့တိုင်တွေပဲပေါ့တောင်းတိုင်တွေပဲကျန်တော့တယ်။နိုင်ငံအနေနဲ့စစ်မျက်နှာဖွင့်နေရတဲ့အာဏာသိမ်းစစ်တပ်ဟာအရက်သားတွေနေထိုင်ရာကျေးရွာတွေနဲ့စာတင်ကျောင်းတွေဆေးရုံတွေသာမကဘာသာရေးအဆောက်အဦတွေကိုလည်းတိုက်ခိုက်မှုတွေရှိလာပါဗါတယ်။2021အာဏာသိမ်းပြီးတဲ့နောက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရက်သား1000နီးပါးတည်ဆုံးခဲ့တယ်လို့စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကိုစည်ရင်းကောက်ယူနေတဲ့ညံလင်းသစ်သုတေသနအဖွဲ့ကအခုနှစ်စံပိုင်းမှာထုတ်ပြန်ထားပါတယ်ခင်ဗျာ။